လုံးမမင်္ဂလာပါရှင်။ Opera Hunter ချန်နယ်ပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ Torrens လန်ကောင်းများကိုတင်ဆက်ပေးနေတဲ့ကျွန်မချန်နယ်ပရိသတ်များဒီနေ့နိုင်စမှုအတွက်ဆရာမုံရွာဘိုးလေးရေးသားထားတဲ့တောကောင်နှစ်သမင်းဆိုတဲ့ဝတ္ထုရိုဇလန်ကောင်းလေးကိုတင်ဆက်ပေးချင်ပါတယ်ရှင်။ကျွန်တော်ကတော့မုံရွာခရိုင်ဘုတလင်ပပကမှတာဝန်ထမ်းဆောင်ပါတယ်။ကျွန်တော်နေတာကတော့ရဲစခန်းဝန်အတွင်းဖြစ်တော့ဒီနေ့အမျိုးတော်စတဲ့မောင်ညွန့်ကတော့မောင်ဘိုးရေးငါတို့အုပ်ဖို့လက်ပံတဝိုက်တော်မှာတမင်သွားပြင်မယ်လေလိုက်မလားကျွန်တော်ကတော့တောတောင်နဲ့သွားရတာကိုတော့ဝါသနာပါပါတယ်တက္ကသိုလ်မှာနေတော့ကလေအရင်တက်ရင်ကို3နှစ်လောက်တက်ခဲ့ဖို့ပါတယ်တနက်ပြတ်တက်တယ်လိုက်မယ်လေကွာကိုတန်းညောကျွန်တော်ငငယ်တော့ကလေအဖေမေတို့နဲ့နဲ့ရွာရဲခင်မှာကျောင်းပိတ်တိုင်နေဘူးရေဗျနဲ့ရွာညင်သာအုပ်ဖို့လက်ပံရွာတွေမှာတောရဲမှာဆိုရင်အဖေနဲ့ခဏခဏရောက်ဖို့လေအေးတလို့ဖြစ်ရင်ဒီစနေတနင်္ဂနွေကျတော့သွားမယ်လေလက်ပံမှာတညာအိတ်မယ်စနေနေ့စစောကားနဲ့အုပ်ဖို့ရွာကိုကျွန်တော်တို့အဖွဲလိုက်ခဲ့ကြတယ်အဲ့ဒီအချိန်မှာတော့အုပ်ဖို့လက်ပံအနားမှာရှိတဲ့တောလက်ကန်အနားမှာတော့ကားရီကိုဓမြခဏခဏတိုက်တဲ့အတွက်ရဲကင်းနေမကြခဏလှဲ့ပေးရတယ်ဒေါကောင်တွေကတော့အပင်ကြီးများတော့မဟုတ်တန်းတဟက်ဝေယုံစတဲ့အညာသက်ပင်နေတာဖြစ်ပါတယ်အဖွဲဝင်ကလူ9ယောက်ပါပဲတနက်9လက်ပါတယ်အင်္ဂလိပ်ရိုင်ဖယ်လေးလက်နဲ့အမေရိကန်ရိုင်ဖယ်ပြောင်းတူတက်လက်လဲပါတယ်။လုံစုံရဲကင်းလဲဖို့လှဲ့ပက်ကြရင်နဲ့တောလေကြောက်ဖို့ဖြစ်ပါတယ်။တကြီးမှခဏနားပြီးတော့ဓမြကြောင်စုံစမ်းတယ်။တကြီးကတော့အခုတလောဓမြတွေငြိမ်နေတဲ့အကြောင်းတစဲဘက်ကိုပြောင်းသွားတယ်လို့ကြားရတဲ့အကြောင်းပြောတယ်။ရွာရဲစီကိုလည်းဓမြတိုက်တာမကြားရဘူးလို့ပြောပါတယ်။ဂျေးတမင်းကတော့အုပ်ဖို့တောင်းတပိုက်အလုံးပေါ်တယ်။မြေဘဲခင်နှန်းခင်းနေမှာတော့ညညာဝင်စားတက်တဲ့အကြောင်းအခင်းဆောင်နေချထားရတဲ့အတွက်လည်းပြောပါတယ်။အတော့ကိုတန်းညောကဲတကြီးရဲ့ဓမြတဲ့တယ်လည်းရှောင်းအောင်လို့တမင်လေးကြီးလေးတွေလည်းပြစ်ရအောင်တောလေအောင်မေဗျာ။အုပ်ဖို့တောင်ရဲ့တောင်းဝိုက်ပေါ်တောချောင်ရအောင်လို့တကြီးစီကလူစရာလောက်တော့ခေါ်ခဲ့ပေါ့ဗျာ။တကြီးကတော့ခေါင်းမှာပေါင်ထားတဲ့ဗမော်တပတ်ကြီးကိုဖြေးပြီးတော့နက်နာပေါ်မှာချွေးရဲသုံးလိုက်တယ်။ခေါင်းမှာရေဗျာစာတင်စီဒီတမင်နေရတော့အုပ်ဖွဲ့ပြီးတော့အခင်းနေစားတာတော်တော်ကိုပြည့်စီတယ်။ဂျီသားတမင်သားလေးစားရတော့လည်းမစိုးပါ။ဂျေရငုတ်တီထောင်းပဲရပွားကြုံနဲ့နေ့တိုင်းစားနေရတော့လည်းကြပါလေ။ကဲကျွန်တော်လူစုလိုက်မယ်။မကြခင်မှာတော့အုပ်ဖို့တောင်စီကိုဦးတီထွက်လာခဲ့ပါ။အုပ်ဖို့တောင်ကိုအဝေးရကြည့်တော့မန္တလေးတောင်နဲ့စင်တူရင်ဘေးတစ်ထောင်လောက်မြင့်နေ။အညာတောဖုတ်လေးတွေကတော့ဖုံးလို့နေပါ။တောရဲ့ပတ်ဝန်းကျင်မှာတော့စင်မာလောက်ကကြောင်စီရဲ့မြေတွေဖြစ်ပြီးစာပြုလို့မရတန်းတဟန်အင်းချင်းဝေယုံတော်တွေသာရှိပြီးတော့ဂျီသမင်တော်ကြောင့်နေခိုးအောင်ကြတယ်ကိုတန်းညုံကတော့ကျွန်တော်မရပြောင်းတူတူယူသွားကွာပြင်းရဲ့တတိထားတော့နောက်ကိုကန့်တယ်ပခုံးနဲ့တင်ကိုနနာလေးဖိထားရတယ်ရွာနဲ့ခက်လန်လန်တောဆက်တစ်ခုမှာခြောက်ဖို့အတွက်တနက်ဖွယ်နဲ့ကျွန်တော်တို့ရွာသားတွေနေရာချပေးပါတယ်မင်းကအတွေ့အကြုံမရှိဘူးဆိုတော့ဒီအစော်မှာနေခဲ့တောကောင်ကတော့ဒီဘက်ကအထွက်နေတယ်ဒါမဲ့ထွက်လာရင်လည်းပြက်ပေါ့ကွာတောချောင်မဲရွာသားတွေကကျွန်တော်တို့နဲ့နနချင်းဆိုင်ခိုက်တရားလောက်အကွာကနေတောပြုတ်ထဲမှာနေရာယူကြတယ်လူတယောက်ကိုတက်နိုင်လောက်တဲ့တပင်းလေးတပင်းပေးမှကျွန်တော်ကတ်လိုက်တယ်အဲဒီတောထဲမှာတော့ချက်သစ်တွေလည်းရှိရဲလို့ကြားရတဲ့အတွက်လူလူမဲမဲအရေးပေါ်ရဆိုရင်တပင်းပေါ်တက်ပြေဖို့ဖြစ်ပါတယ်ပြောင်းတူရဘက်ကတော့ကားပိုင်ထက်နည်းနည်းလေးကြီးပါတယ်ပေါ့ပါတယ်စစ်ကြည့်လိုက်တော့တင်ကလှုပ်နေတယ်ရန်တောင်ငါးတောင်ထိထားတယ်ဝလုံးခောက်တနေတံပုံတည့်ရဲ့အတန်လေးလူအောင်ရဲ့တံခွေးဟောင်းတဲ့အတန်လေးကြတော့တပ်ပံပေါ်လူတရက်တသားမှတက်လိုက်တယ်။တနက်ကိုတော့ကိုင်းပေါ်ကျင်းပြီးကြည်ကိုထိုးတယ်။ရှဲတူယူကိုကြည့်နေလိုက်တယ်။ဘာကောင်းမှတော့ပေါ်မလာပါဘူး။လူတံခွေးတံတွေကတဖြည်းဖြည်းနဲ့နေလာတယ်။ကိုတန်းညွတ်တို့ဘက်ကတော့ဒိုင်းကနေဒိုင်းကနေတနက်နှစ်ချက်ပြစ်ဖောက်လိုက်တာကြားရတယ်။ဒါနဲ့ကျွန်တော်တပ်ပံအောက်ကနေတရွက်ချောင်းနေတဲ့တံကြားတော့အောက်ကငုံကြည့်တယ်။တမင်မလေးနှစ်ကောင်တွေ့တယ်။သူတို့ကတော့တပ်ပင်ချင်းရဲ့မှာကတ်နေကြတယ်။ကျွန်တော်လက်လန်းတင်ပြီပဲဖြစ်ပါတယ်။ကျွန်တော်ဘာလုပ်ရမှမသိချွေးတွေပြန်လာတယ်။သူတို့ကြောပေါ်မှာတော့အဖြူပြောက်ကလေးတွေကိုတွေ့ရတယ်။တနက်ကတော့ကိုင်းပေါ်တင်ထားတယ်။အောက်ဆိုင်ဘဝလည်းမလွယ်ဘူး။ကျွန်တော်လှုပ်လိုက်တယ်ဆိုတာနဲ့ပြေးကြမယ်။လှုပ်လည်းမလှုပ်ရဲဘူး။ခဏကြာတော့လူတန်တွေနီးလာတဲ့အခါမှာတပ်ပင်အောက်ကထွက်ပြီးတော့တောချုံနေကြတဲ့ကပြေးဝင်သွားပါတော့တယ်။ဘာမှမတတ်နိုင်ဘူး။တပ်ပံပေါ်မှာမြင်ကွင်းကောင်းတဲ့အတွက်ရှေ့ကိုဆူဆိုက်ကြည့်မကြလိုက်ပါဘူးချောင်းချောက်တစ်ခုတည်းကိုတော့တမင်ဖိုးကြီးတစ်ကောင်ဂျိုကကနဲ့ပြေးတက်လာတယ်
တပ်ပန်ရှိရာကိုတက်တက်ပြေးလာပါတယ်။ကျွန်တော်ကတော့တက်တက်ချိန်လိုမောင်းအောင်ဖြုတ်လိုက်တယ်။တိုင်းကနေမြေတန်နဲ့အတူဒင်းကလည်းနောက်ပြန်ကန်လို့ပခုံးတတော်နာတော့ပါတယ်။တမင်ဖိုရဲ့ဘိုက်အောင်မှာတော့မြေကြီးကိုထောက်မှန်တဲ့အခါမှာဖုံမုံနေထောင်းကနေထသွားတယ်။မှန်ပြီလို့ထင်တယ်။တိုင်းမဲမတိပါဘူး။တမင်ကတော့လမ်းကြောင်းပြောင်းပြီးပြေးသွားတယ်။ဒီလိုပြေးနေရင်နဲ့ဦးကောင်ကိုနောက်ပြန်လှည့်လို့သူ့ရဲ့ကျောင်းပေါ်မှာကျွန်တော်ထံလှည့်ကြည့်လိုက်တယ်။တမင်လေပြန်းဆိုတာဒီလိုပဲလားလို့အခုမှလက်တွေတွေ့ရတော့တယ်။တမင်ကိုမမှန်တဲ့အတွက်စိတ်ပြတ်မိတယ်။ဘာမှမဝေးပါဘူး။ဒင်ကတော့ချောင်းနေရဲ့အတွက်မတိဘူးလို့ပဲထင်တယ်။တနက်တန်ကြားရတော့လူတွေအားတက်ပြီးတော့ဝေးကနေဝေးကနေပူအော်ကြတယ်။အဲ့တော့ချောင်းချောက်ထဲမှာတောချောင်းကြီးတစ်ကောင်တက်လာပြန်တယ်။သူကမပြေးပါဘူး။ပြာလာမခတ်ပဲနဲ့ခက်တီးတီးပဲရှောက်လာတယ်။ခွေးလက်ကောင်လောက်ရှိတယ်။ဒီတစ်ခေါက်တော့မလွဲတော့ဘူးလို့ယုံကြည်စိတ်တည်နဲ့တက်တက်ချိန်ပြီးတော့ပြစ်လိုက်တယ်။တိုင်းကနေဆိုရဲပောက်ခွဲတဲ့နဲ့အတူကြောင်ကြီးရောတော့မြေကြီးရနေလူတရက်လောက်ထိူမြောက်တက်သွားတယ်။ထိပြီလို့ချင်မိလိုက်တယ်။တိုင်းမပြန်ကြကြတော့ညဉ့်ညံသသားပဲပုတ်ကနေကြလို့ခီကနေတစ်ချက်អော်တယ်။ခြုံထဲဝင်ပြေးတော့မှတ်မှန်ပါဘူးလွဲသွားပြန်တယ်။နောက်ထပ်လည်းဘာကောင်းမှမထွက်လာတော့ကိုတန်းညွန့်နဲ့ကျန်တဲ့သူတွေပါကျွန်တော်ပဲပြေးလာတယ်။တနက်တန်နှစ်ချက်ကြားရတယ်ဆိုတော့သူတို့သေချပြီလို့ထင်တာပုံရတယ်။ဒါပေမဲ့ဘာကောင်းမှမပါပါဘူး။အကျိုးချောင်းပြောပြတော့သူတို့ဝါရည်ကြတယ်။အဲ့တော့ကိုတန်းညုံကမင်းတို့ဒီလိုနေရာပေးရတာအကြောင်းရှိတယ်။ဒီဘက်ကိုဘယ်အကောင်မှအရေးမထွက်ဘူး။ဒီညောင်တို့ကမင်းအတွေ့အကြုံမရှိလို့အညံ့ဆုံးနေရာပေးလိုက်တာ။တနက်ကလည်းမကောင်းလို့မမှန်တာပါ။အဲ့ဒါမင်းပြတ်မဟုတ်ဘူး။ကဲဒီနေ့တော့ပဲ။တို့ဘက်ကကြည်တကောင်ရတယ်။ကဲမမောင်ခင်ပြန်ကြစို့။ကျွန်တော်တို့ရွာပြန်ခဲ့ကြပါလေ။ရွာသားတွေကကြည်တကောင်ရှာတော့ဝမ်းသာတယ်။ကျွန်တော်ကတော့လဲပေါ်တက်လာတော့ကြည်တကောင်လေးကိုကြည်ပြီးသနာမိ။ညစာစားတော့ကြည်သားနေရထမင်းမိန်မပဲလို့ထင်သားရကနှာခေါင်းထဲမှာတော့အညီနဲ့ဆွေးနေပါတယ်စားမဝင်တော့။မျက်စိထဲမှာလည်းရှာထွက်ပြီးတော့သွေးရည်နဲ့ကြည်ကောင်လေးကိုဝမ်းမြင်နေမိ။နောက်တနေ့တော့ကိုတန်းညွန့်တို့အဖွဲ့ကနောက်တနေ့ရသွားပြီးကျွန်တော်တို့ကတော့လှဲတစီနဲ့တောင်ချီမှာရှိတဲ့ရေကန်လေးတစ်ခုထဲမှာစောင့်ပြီးတော့ပြစ်ခိုင်းတယ်။ညနေ၄နာရီကျတော့ဘာကြီးတယောက်ကလဲမောင်းပြီးကျွန်တော်တို့ထွက်ခဲ့ကြတယ်။ရေကန်လေးရဲ့ဘေးကိုရောက်တော့ည၅နာရီထိုးပြီးအနောက်မှာတော့လူတရက်ကျော်မြင်နေမကြီးပင်အပုလေးတစ်ပင်ရှိ။ဘာကြီးကတော့လှဲရောမကြီးပင်အောင်မှာချစ်ထားပြီးနွားနကောင်ကိုလည်းလှဲနာမှာပဲချီထားတယ်။ကျွန်တော်တို့နှစ်ယောက်ကတော့မကြီးပင်ပေါ်တက်တယ်။ရေကန်ဘက်မျက်နှာမူပြီးတော့တနက်ကိုဂိုင်းပေါ်မှာတင်ပြီးတော့မောင်းထိုးလိုက်တယ်။တော့ပိတ်လိုက်တယ်။နှစ်ယောက်သားမကြီးပင်နေမကြီးရွက်တီကြားထဲမှာကဲ့ရဲ့ရှိနေကြတယ်15မိနစ်လောက်ကြာတော့တောချက်အကောင့်100လောက်ရှင်းလာတော့တယ်ဂျပန်တညံလေးတွေကတော့တကောလုံးရှဲတွတ်နေတယ်အမွေးတွေနဲ့ဖုံးလွှမ်းနေပါတယ်လက်စမွေးတွေကအဝါရောင်တောက်တောက်ဖြစ်ပြီးတော့အရန်လာတယ်ပြီးတော့အမွေးရှင်တွေကတော့အနက်ရောင်တောက်တောက်ဖြစ်ပါတယ်ရေကတဝိုက်မှာတော့ရဲတွတ်နေပါတယ်ဂျပန်တွေကတော့အဝါရောင်လဲပါတယ်အနက်ရောင်လဲပါတယ်ကြက်ငယ်ကလေးတွေလဲပါကြပါတယ်သူတို့ကတကောင်တကောင်ရမ်းမပြုတ်ပဲနဲ့ရေကိုအေးအေးဆေးဆေးတောက်ကြတယ်။ကျဖတွေကတောင်ပန်ခတ်တဲ့တပြုံးပြုံးပေးလို့ဆူးရှန့်စွာနဲ့တွန်းနေ။သူတို့အိတ်တန်းတက်ကြတယ်။အဲ့ဒီနောက်တော့တစုတဝေးတဲ့ဝေယုံပင်နေကြားထဲမှာပျောက်ကွယ်သွားတယ်။ကျွန်တော်နဲ့ပါကြီးရောတော့ကြစ်ကောင်းကောင်းနဲ့ကြည့်။ပါကြီးကမပြစ်နဲ့လို့အချက်ပြတယ်။ကျွန်တော်မပြစ်ရဘူး။ပြစ်လို့တကောင်ရအောင်မှစက်ကလေးဟာအစိတ်သားလောက်ပဲရှိရဲဆိုတော့မမောစရာမရှိဘူး။ညနေ6နာရီထိုးပါပဲ။နေလုံးကြီးပြောက်ပြီးတော့အလင်းအောင်နည်းနည်းပဲရပါတော့တယ်အဲ့တော့ခွာတန်ကြားရပါတယ်အောက်ကနွားနှကောင်ရဲ့နှာမောက်တန်ကြားရတဲ့အတွက်အောက်ကိုငုံကြည့်လိုက်တယ်အတူအံ့ဩမိဂျိုဝါကကနဲ့တမင်ဖိုကြီးတကောင်နွားနှကောင်ကြားထဲမှာရောက်လာပါတယ်ကျွန်တော်တို့ကတော့တက်ပင်ပေါ်မှာမလုပ်ရဲပါဘူးတမင်ကြီးကတော့နွားရောလှဲရောတန်တရားရှိနေတဲ့ပုံနဲ့ကြည့်နေပါတယ်နွားရဲ့ကြားထဲမှာဝင်လာလိုက်ပြန်ထွက်လိုက်မကြီးပင်ကိုပတ်လိုက်နဲ့ရောက်ရက်ခတ်နေတယ်ရေလက်တော်တော်ငှက်နေပုံရတယ်။ပြီးရနောက်တော့ရေကန်ငယ်တစ်ပတ်ပတ်တယ်။ဟိုကြည့်ဒီကြည့်နဲ့ရေဆက်မှရက်ပြီးတော့စိတ်ချရောက်ရင်အထင်နဲ့ရေငှောက်တော့တယ်။ကျွန်တော်ရဲ့တနက်တက်တယ်ပါပဲ။ဝါတရိုက်ချက်ပိုမဝေးပါဘူး။ဒီတစ်ခေါက်တော့အပိုင်ပဲလို့တနက်တော်ဖွင့်လိုက်တယ်။လေကုတ်ကိုတေချောင်းချင်းပြီးတော့မောင်းကိုဖြင်းညှစွာနဲ့ဖြုတ်လိုက်တယ်။ဘာမှမကြောက်ဘူး။စက္ကန့်ပိုင်းပါပဲ။တိုင်းကနေတနက်တန်ထွက်လာတယ်။ချက်ဆိုရဲအတန်သာထွက်ပါတယ်။တမင်ကြီးအတန်ကြောက်တော့လက်မေခုံတယ်။ပြေးထွက်သွားတယ်။ဒိုင်းကနေတနက်တန်မထွက်လာပါဘူး။ချက်ဆိုတဲ့အတန်ပဲထွက်တယ်။တမင်ကြီးကတန်လဲကြောင်လန့်ပြီးခုန်တယ်။ထွက်ပြေးသွားရော။ရေကန်ငယ်ကိုပတ်ပြီးပြေးပြန်တယ်။ကျွန်တော်ကတော့ချွေးပြန်သွားပါလေ။
အသားရွေးအသက်မထွက်စေဘဲနဲ့ရန်တောက်ကိုပြန်ထုတ်လိုက်တယ်။ရန်တောက်တောင်ထထိုးတယ်အစမ်းသင်းဆောင်တယ်။ရန်တောက်အဟောင်းဖေကိုကြည့်လိုက်တော့အလက်တက်တက်မှတနက်မောင်ရိုက်ထားတဲ့အခွက်ကလေးတင်းနေရှောင်းရှောင်းကိုတွေ့ရတယ်။ကြည်အောင်မို့တင်းနေဒါကြောင့်မီမကူရာလို့တွေ့ပြီးတော့အိတ်ထောင်ထည်အသားလေးထထည့်လိုက်တယ်။တမန်ကြီးကတော့ဂျိုးတကားကားနဲ့ရေကန်ငွေကိုခွာတန်းတဖြောင်းဖြောင်းပေးပြီးပတ်တယ်။ခဏကြာတော့ရခင်ရေတောက်တဲ့နေရာမှာထက်တောက်တယ်။ကျွန်တော်အသက်မရှူဘဲနဲ့အသေးစားချိန်နဲ့မောင်းဖြုတ်တယ်။ချက်ကနေပဲကြားရပြန်ပါတယ်။တမန်ကလန့်ပြန်တယ်။ဒီတစ်ခေါက်တော့ရေကန်ကိုနောက်ပြန်လှည့်ပြီးတော့ပြေးသွားတော့တယ်။ခက်လန့်လန့်ရောက်တော့မှခေါင်းကိုနောက်ကိုလုံးဝလှည့်ပြီးတော့တမန်လည်းပြန်ကြည့်သွားပါသေးတယ်။ကျွန်တော်ကတော့တတော်ကိုတုံလို့သွားတယ်။ကြည်စံပြန်ထုတ်ကြည့်တယ်။ဖင်မှာတော့မောင်းရိုက်တန်ကရိုက်မိထားပါလေ။ဘာဖြစ်လို့ကြည်မထွက်စရာရှိတာလဲ။ဘာကြည့်ရတတော်ရရနေ။ဒီမှာအဲ့ဒါနဲ့သမင်းကွယ်ပြစ်လို့မရဘူးမပြစ်နေတော့လာလာလာ။မမြန်ပြန်ကြစို့ဒီနာတောကြည့်ရဲ့ကြမ်းနေ။လာစင်းစင်း။ဘာကြည့်ရတော့မကြည့်ပင်ပေါ်ကနေတရောတော့ပါစင်းပြေးပါတော့တယ်။ကျွန်တော်ကတော့တနက်တစ်ဖက်နဲ့တက်ပင်ပေါ်ဆင်းနေ။အပြာနှိမ့်လို့တော့ပါသေးတယ်။ပါကြီးနွားတွေကိုကြပြကြရတက်ပြီးတော့တောင်းဆိုင်မောင်းနေ။နည်းနည်းတော့မှောင်လာပါပြီ။ဒါပေမဲ့လည်းနည်းနည်းရပါသေးတယ်။အဲ့တော့ခက်လလန်ဝေယုံပင်အောက်ကနေတဟားဟားရေအတန်နဲ့ကြီးထွက်လာတယ်။ဟဲ့တူမမကြည့်နဲ့မကြည့်နဲ့။အော်ပြောပြရနဲ့နွားတွေကိုရိုက်ပြီးတော့အတင်းမောင်းနေ။ကျွန်တော်မနေနိုင်ဘူး။တဲခွဲစွာတွေ့ရသေးရဆိုတော့ဝေယုံပင်ကိုလှည့်ကြည့်လိုက်တယ်။ဝေယုံပင်နဲ့မလန့်မကန်းမှအမျိုးသမီးတယောက်အမျိုးသားတယောက်ရက်နေပါတယ်။အမျိုးသမီးကလက်ထောက်ထားတယ်။အမျိုးသားကတော့လက်ပိုက်ထားတယ်။ရှင်းမြန်မာဝက်စားရီနေဆိုတာထင်ရှားရှားတွေ့ရပါတယ်။ယောက်ျားကတော့ရောင်ထုံးပုံဝါပေါင်ထားတယ်။အင်ကြီးလက်ရှိအနီရောင်လုံးရာကြိမ်ရဲရဲနဲ့ကတောင်းကြိုက်ထားတယ်။နှာခမ်းမွေးကိုကောင်းကောင်းတွေ့ရတယ်။အလွန်ခန့်ရပါတယ်။သူတို့တွေကတော့တဟဟနဲ့ရင်းနေကြတယ်။အမျိုးသမီးကတော့ခက်တတီပါပဲ။ပြန်ထမဲအနဲ့ရောင်ကိုရင်ထိဝတ်ထားတယ်။အင်ကြီးကလည်းအနဲ့ရောင်ခက်မောင်မောင်မှာတော့အနဲ့ရဝစင်ပြီးတော့မထင်မရှားပါပဲမျက်နှာတော့အထင်းသားတွေ့ရတယ်ကျုံမလှပပါပဲမျက်နှာတင်းနေစပင်ကိုဖားရချထားပါတယ်သူတို့နောက်မှာတော့လူလားတရိတ်ဆန်လားဆိုတာမသိမကွဲနဲ့မဲမဲအကောင်တွေကိုတွေ့ရတယ်ဘာကြီးဟိုမှာကြည့်ပါဦးလူတွေဘာကြီးကလဲမောင်းနေရကနေဖြတ်ကနေလဲကြည့်ဟာတူမအဲ့ဒါတောင်ပိုင်းနေအုပ်ဖို့ရှင်မကွယ်လူမဟုတ်ဘူးတောင်ဆောင်နေအရှင်ကြီးတို့တပည့်တော်တို့အမိုက်မဲတွေကိုခွန့်လောက်ပါနာမပြတ်တော့ပါဘူးအရှင်တို့ပိုင်းလည်းတမင်မမသိလို့ပါဗျာမျက်နှာမှာတော့ချွေးရီစီးလာပြရနဲ့တုံတုံရရနဲ့လက်အောက်ကလေးကိုချိရှာတယ်ကျွန်တော်တော့ဘာမှမလုပ်ပါဘူးအောင်းစွာနေပြီးနောက်တစ်ချက်ပြန်ကြည့်အလိုထူးဆန်းလာရင်လားဘယ်ရောက်သွားတာပါလဲတယောက်မှမရှိတော့ဘူးတောက်ရီအိုလုံးလောက်ရှိတဲ့မီးလုံးနှလုံးနဲ့နောက်ကအလုံးသေးသေးလေးများစွာကတော့တောင်ကျောတစ်လျှောက်ကနေတောင်ပေါ်ကိုတရွေ့ရွေ့တက်နေတာကိုတွေ့ရပါတယ်နောက်နေ့မှာတော့မီးမကူးတဲ့ကြည်နှတောင်ကိုတနက်မှထဲ့လို့ပြစ်ကြည့်တော့နှစ်တောင်စလုံးတိုင်းကနေတိုင်းကနေမြည်အောင်လို့မီးပွန့်သွားတယ်။ဘာကြီးကတော့တောလက်ခေါ်လို့မရတော့ပါဘူး။အာကုသူအကျိုးမပေးရကျွန်တော်ကတော့တောပြတ်ထွက်တိုင်းကျွန်တော်ကမခေါ်တော့ပါဘူး။မျက်စိထဲမှာတော့ချောမောခန့်ညာလာတဲ့တောင်ပါရှင်မကူတော့မြည်အောင်နေမိပါတော့တယ်။ပရိသတ်များရှင်အခုပရိသတ်များကတော့ဆရာမုံရွာဘိုးလေးရေးသားထားတဲ့တောကောင်နဲ့သမင်းဆိုတဲ့ဝတ္ထုရောဇလံကောင်းလေးကိုနားဆင်ကြရတာဖြစ်ပါရဲ့ရှင်။အခုဆက်လက်ပြီးတော့မင်းသက်ဆောင်လိုက်ဂရုံကနေရေးသားထားတဲ့မုတ်ဆိုးမသားကောင်းဆိုတဲ့ဝတ္ထုရောဇလံကောင်းလေးကိုလည်းထပ်မံတင်ဆက်ပေးချင်ပါရဲ့ရှင်။ပင်လယ်ရောနှက်ရှမ်းပြီးတော့ကျဲဝန်းပါတယ်။မာယာများတဲ့အရက်ဒေတာတခုဖြစ်တယ်လို့အန်တရယ်ဖြစ်စေတတဲ့အရက်ဒေတာလေးဖြစ်ပါတယ်။ဒါကြောင့်ပင်လယ်ရေလောက်သားတွေကတော့ပင်လယ်ပြင်ကိုလေးစားကြတယ်၊ချစ်ခင်ကြတယ်၊ဂရုတစိုက်ရှိကြတယ်။ဒလို့နဲ့ပင်လယ်ရေလောက်သားတွေကပင်လယ်ပြင်ကိုကျွမ်းကျင်လာကြတယ်။ပင်လယ်ငါးဖမ်းယူခြင်းနဲ့ပင်လယ်ပြင်ရဲ့သဘာဝတွေကိုစားရလောက်တဲ့အချိန်ကျွမ်းကျင်မှုရှိလာရတယ်။အဲဒါကြောင့်မိကဲတို့ပင်လယ်ငါးတွေဖြစ်ပါစေ။ပင်လယ်ရေလောက်သားတွေရဲ့ငါးဖမ်းပိုက်ကွန်အတွင်းကိုတော့စဉ်သက်ခဲ့ရကြတယ်။ဒါကြောင့်ပင်လယ်ငါးတွေရောအမြဲတစေပင်လယ်ရေလောက်သားတွေရဲ့တားကောင်တွေဖြစ်ကြပါတယ်။တခါတလေကြတော့မုတ်ဆိုးဆိုတာတားကောင်ဘဝကိုရောက်သွားတဲ့ကိုယ်လွင်ကတော့ခရမ်းမြုပ်နယ်ရွာသက်ကျေးရွာကနေကျွမ်းကျင်တဲ့ပင်လယ်ရေလုပ်ငန်းပိုင်ရှင်တယောက်ဖြစ်ပါတယ်။ပင်လယ်ပြင်ဒေသတွေမှာတော့ငဆုံပိုက်စစ်နေငယ်တစ်စီးနဲ့ပင်လယ်ငါးတွေကိုဖမ်းယူပြီးတော့လောက်ကိုင်းနေကြတာကနှစ်20ရှိပါပြီ။အခုလည်းပင်လယ်ပြင်တနေရာမှာတော့ပင်လယ်ငါးတွေကိုဖမ်းယူနေပါတယ်။ကျွန်တော်ပါလာတော့ပင်လယ်ပြင်မှာစွန့်စားကလေးတစ်ခုလောက်ကြုံကျင်လိုက်တာဗျာ။ဟဲ့ကောင်မဝဲ
没本来讲爸妈不对，包办理财的少表们呢？马文讲说，表叔来讲呢，哥也乱讲很早来的。马文讲说，本来边提到有只卡马小夫人都没好把握，想讲有马内台呢，留着要撇吧。哥乱也丢脸撇的。说的这话哥，哪有来不得卡马罗本来边哥，阿来要哪个人撇吧？给别人家留个照片的着，用钱算了不如呀，阿来呢？他也留好吧哦，大家屋里一片土，过一轮干扰，很大表叔你也找一个，找一个，这不要别来表嘞。好在屋里呀，阿婆若无心机哟，顺啥看嘞？这苦老潘弟被奶对表家讲嘛喂，哈的个，我是来干啥来呀？瓜没没在过被他来噻？过一轮啊，慢慢来着嘛，人咋个嘞？阿若摆破钱，少拿给包嘞，我怕摆个生理包个别来谁有在？这边没，我怕白家肉三不得力量的一转，虽然手量没啥不，过一轮呢，本来是老大肉肉，我肉三不得潘西那边一转，力量的真不得路对前面一转，俺要玩大不得，大家，闹得真，俺哥虽有必要设定咋不得呢，没要吧不，大家，心里搞啥过一轮家肉，我怕白家本来是傲慢，这种的苦呢，你那边路对前有啥来摆，阿肉。郭正伟呢？郭苗毛那个是要郭某子开的。郭正伟呢？郭苗毛那个咯，是我真正家的本来是老大的品牌。那讲侬那个咯，是要嘛摆呢？你对菜呢也稍微注意哦，啥来没对吧？本来是要真品是哦，初三你没有你那个会对呀吧？郭正伟呢？郭苗毛那个咯，是我真正的所谓没来，本来真品这样咯，我来算侬没事吧？大家是不变着来？郭一伦个表表嘞，郭一伦讲咯，本来偏不嘛，阿克克没有送，最终给也不咯，完全是老眼把事都要撇的。大家，是苦给都阿爸把事要整撇嘛，初三你庙里也是我们总给不不。大家，阿爸把事要整撇我，初三你庙里也照应我身上嘞。对呀，老的妈哟，郭一伦讲咯，表表不转送撇在这个差不要看来的，给。昨日的阿龙阿罗拜过水灯路下蛮好着，阿罗。十里呢，代表衰咋没？屋里五神酒还没衰爱嘛了呀？哈，这刚光给光。过一轮干扰，我怕白哥十里也老大了哟，衰真路没上来转。十里嘛白哥气难不要，十里哟十公毛路，我怕白哥衰又来不细致嘛。过一轮也就嘛为干扰，那边表叔来打仗，过一轮一身多大出的，东里在老新干新干的也 out 来的，而那嘛罗过一轮个。多大的事没在这边呢？生了慢慢来的，嗨个！这就靠包办理财表会得着没？办了没办满的嘞？啊，没没的满的了。没着呢，阿老得搞来没？这就靠表也表几声，拜过十里嘛，表起不要，拉到十看了身边，忙没过，对吧？过一轮搞了二里路，时辰上月不没，拜嘛你对他一上搞了，本来真皮嘛，这三里是的，本来阿姐的刚骗你给的作业。俺爹偏老奶奶着，为快养俺两可吧？大家过一轮干扰，追我们的肉饼呢？我盼拜，十里人呢？七岁空毛拿给拜。过一轮干扰，十狗毛呢？拿来做外卖，十里羊肉水下多进来没事，这路毛呢？拿来三门的老家来看嘛，十里的片片水下拿拜。过一轮干扰，老的妈瑞呀，我盼拜的哟，七岁米也一下干扰，表出多给没做人，水电谁有那不？阿登边上山走嘞，阿罗白高罗森林那个巴西那一转，水电修那个边买。阿瑞在马罗阿潘白的水有那一那着，巴西马罗边的本来是铁锅，边来上干的也干的，过一轮的路子马里个白高森林水没在那那边的，森林也边来青囊那也边的，森林也是的偏偏要多边的，那着阿潘白水有也个巴多巴的，再来中路多在，阿潘白高罗森林哦。身边说呢，所有你咋样个？十里羊肉，十个毛呢？你的咋样？我盼把水羊骨直接也约上来。过一轮搞了土家说呢，最重要的皮身呢哟，十里不要最多身材。都要老的马里骨的这边表述来的。给爸妈找么呢？咋呢？阿老硬着吃，爸妈多了哟，我查查。十里也来吗？人家给你呢咋？别没有谁呢？因为，另外的所谓白骨渣呢，靠偏。叫我一声带住他，我开嘛，白骨片哦，我们开把我们弄的。阿来嘛，年年个里呢，
မောင်အလဲမထိုင်နေအဲ့ဒီနောက်တော့ဆက်လီပေါ်လူတွေပေါင်းမီတိုကလေးကိုဝှက်ဆံပြီးတော့ဆက်လီရဲ့အလဲမှာစူးစီလိုက်ကြတယ်။ကိုယ်လွန်ကတော့ဆက်လီတိမ်မောင်နှမြုပ်ချင်းမရှိစေဖို့ကြိုးစားပါတယ်။စမထိန်သိန်းနိုင်တော့ပါအဲ့တော့ဆက်လီရရှိသူဖြစ်ဖြစ်ပြန်လေရွေးရှာလာတယ်။ငါဖန်ပိုက်တရာတော့ဆက်လီနောက်ကိုပါရှိလာပြန်ပါတယ်။ဒါကြောင့်အလုပ်သမားတွေကတော့ငါဖန်ပိုက်ကိုဆက်လီပေါ်ကို
ပြည်နယ်နှင်းလာပါတယ်။ငါးဖက်ပိုက်ကပြန်လဲဆွဲယူခြင်းခံရပြန်တယ်။အရင်နောက်တော့ဆက်လျာတော့ငါးဖက်ပိုက်ထဲမှာသူတပြန်ကိုတပြန်အားပြန်ဆွဲနေကြတယ်။တခါတလေကျတော့ဆက်လျာငါးဖက်ပိုက်ဆွဲရပကူပါသွားပါတယ်။တခါတရင်ငါးဖက်ပိုက်ကဆက်လီဆွဲရကူပါသွားတယ်။ကြောက်ကြောက်လှုပ်သမားတွေတစိမ့်တစ်ခါမှတွေ့ကြဖို့ချင်မရှိတဲ့ထူးခြားဖြစ်စဉ်တွေကြောင့်ကြောက်လန့်ဆိုးရိမ်နေကြတယ်။တလို့
lay. Now Bian Pio Sures over my dreads on your epicenator. The dean limited saw your name. Allow the Maria, a poor Ushensi, Sarario to turtle down by my. Shut out the mere piazza, I let a turtle your day. Dane, silly to be a bite of yer, swear you near Yaka Semnil outside. I look silly to be a bite of yer, a bian lala, swear near Camaro. Amelia, look bow. As when a town bar and may may want why the one did to go, she ran a compliant deny. She then yell at the one point soon yet. I read that the ones yarrow, map and by dinner, long to his papio, Leo, Ludia and me to counter thy. The woe to Pion Pion mommy. Then we by good time and copes and lay me. Then they're lovely. I don't think on no mommy. That the ones yarrow, leave it but little shibari. The gong yet not to pagaro, shammy taras out Sunday garro, lank up than the set to bed thy. Sunday yale, day mount beo, name your loony babby. Lule beo kajani. Meme wa wa tata wa zi ako, ne miyo ma twa di bine. Sali na bi, nene pien po maro, nga pan pa diya, lo miyo po utra, yonka lo sha zari. La kao ya yonka lo sha mo re zao, la lo ziri, shi po ziri pse po biyo, sali garo, mo ta mo ta mi ta lo, be nya lu le lo sha lo, ne miyo ting mo twa. Zini aro ay lo pse la pa ro re. Ta ne be ko ilun garo, ari tata wa zi ne, duen ni ni re pa ko ta ne ko pse la de. Ari kama tata wa zi aro, Long to your baby, I'll go name your boy. Canadzama, that the wadzi lo shamu rids up people lie, lie ye wadziri, name that the wadzi. Meme wa wad the wadzi and dear girl lumio la gazi. Bele ye be a boko, compia tuple lare, swin a towny. Meme wa wad the wadzi aro, lim down wadzi to gompia by. Swin it to red wari bashire, wadzi babe. The late town ele at the end do bari, a yaw singer a mea a new yaw pia by. Belej yao champion de tari maro, ni tai zi sa zai. Drifure tu lo ne bai. Lembia nga zi aro, nga pan pa diu an tu shong kan piyo, la gao nuwa nga pan pa di ne, ni duen ni re kama, a ding a dima, sui yu zin ka ya bai. Si ni nebien po gu, kong bian zin la li shi. Am nin bi aro, li nga chao bi lao ti kong bian na mai. Ari lo kong bian da di ni ama. Bian zang la ro, sin li po gu, bian zang la me zong yin, lu re gu, ti gan di ya, jian zin. Sally, day mount him your city, pin I my. Go, Lingaro, nga pan, by go. You do any ashagaro, been late jumping up, Limbiazi to go surrao, to sala me by. Limbiazi and the eight are load the Maurice Sally Boan in Lunsim at Zadwazibo. Limbiazi in a tiger and Jim Pisibo, Sally Lima Susie Nika get up your by. Madoras are Sally, Nimio Dwake, Damam Ho, she am your Lunsim Zadwaka is away. Go come, Rego Sibo to a bummy dory go with and see I get by. Go in garo, Mapa Bango saws his one at Dane, Copia Kayano, Linda Nazi Garopi, and Dame Dunambe, Lagong Azio Pansi Yalurata, Selina takes a mounted gear up the pie. Jaime Lagano, Linda Nazio Jayu Pansi Nagate and Mashibao. Arabsino, and Diagani Lumia Purama, that's on San Piamane Lo Sharkate Ayai. I look go Ilune, Beleji Lotaria, Mosopje, Dagamse go Jashi Twaki Araga, Mawi and Nom Sausi Mune. เป็นเล็บจะเนตตาสายนี้เลยเพราะเราก็ตายก็ไม่ยอมจีมุเป็นเล็บยังกูอะไรไม่ทำมือจับเป็นนายเจ้าสูบยาหมาวันก็วายวับจะเต็มพิโอสุดใจจำเป็นหมาวันก็รอดิลุ่มจะตัดตัวจำเหรอปุ๊ตัวเนี่ยไม่สายปุ๊นับอย่างพิโอสูงเนี่ยก็รออะไรลุ่มอันเดียร์ด้วยจงยาระตบาวมันเจ้าแล้วขนาดจะจำไม่ใช่ปุ๊ลุ่มจะเล่นยิ้มสบายหมาวันก็อะไรลุ่มพิโอสูงเนี่ยเป็นไหมเป็นเล็บยังกูรอเป็นลุ่มอ่ะข้อสาวลุ่มชาวรบเอา
တကယ်လို့မောင်ဝဲတယောက်ပဲလဲပြုံးလိုက်ပါခဲ့မယ်ဆိုရင်တော့မယုံမကြည်မထီလေးစားနဲ့မစင်မချင်းပြောနိုင်တော့မှာမဟုတ်တော့ပါပရိသတ်များရှင်အခုပရိသတ်များကတော့ဆီယာမင်းသစ္စာလိုင်းဂရုံကနေရေးသားထားတဲ့မောက်ဆိုးမသားကောင်ဆိုတဲ့ဝတ္ထုရောဇလံကောင်လေးကိုနားဆင်ကြရတာဖြစ်ပါတယ်ကျမတို့ channel ကနေပြီးတော့ပရိသတ်များအကျွတ်ဆက်လက်ပြီးတော့လည်းဇလံကောင်များကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်အခုလိုနားဆင်ကြကြတဲ့အားလုံးကျေးဇူးတင်ပါတယ်